ရိပကတွေဖြည့်ရှင်းရမှာမတူညီတဲ့ဘက်ပေါင်းစုံကအမြင်တွေကိုဖလှယ်ပြီးငြင်းငြမ်းစွာဖြည့်ရှင်းနိုင်ဖို့ရည်ရွယ်ချက်နဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေအစိုးရဌာနဆိုင်ရာတာဝန်ရှိသူတွေလူငယ်တွေပါဝင်တဲ့အလို့ယုံဆွေးနွေးပွဲတစ်ခုကိုစစ်တွေမြို့မှာနှစ်ရက်ကြာကျင်းပပြုလုပ်ခဲ့တာပါ။အလို့ယုံဆွေးနွေးပွဲကိုစစ်တွေမြို့အခြေဆိုင်အရက်ဖက်လူမှုအဖွဲ့အစည်းတွေဒေသခံတွေနဲ့ဖွဲ့စည်းထားတဲ့ CSEG အဖွဲ့ကဦးဆောင်ကျင်းပတာဖြစ်ပါတယ်။ဒီပကဖြည့်ရတဲ့ခုကကျွန်တော်ကအဲ့လိုမျိုးတော့ထပ်မဖြစ်အောင်ပြဿနာတစ်ခုဖြစ်တော့လော်ဘောင်းဆိုအဖွဲ့စည်းဘောင်းဆိုကျွန်တော်တို့ဒီဖက်ထဲမှာကျမ်းမာအဖွဲ့စည်းပါတယ်စီပေါ်ရဲ့လုပ်ငန်းချင်းပါတယ်အစိုးရဝန်ထမ်းတွေပါတယ်စီရဲ့ဟို NGO အဖွဲ့ဘောင်းဆိုပါတယ်ကျွန်တော်တို့ဟိုဌာနဆိုင်ကအသီးသီးကပါတယ်ကျွန်တော် NGO အသီးသီးကပါပြီးတော့ပြဿနာတစ်ခုဖြစ်လေပြီကျွန်တော်ကဝင်းဝင်းနဲ့ဆင်းဆင်းနဲ့ကျွန်တော်ငင်းချင်းနဲ့ရာဟိုနော်ဝိုင်းဝိုင်းဆင်းနေပြီးမှကျွန်တော်အဖြေရှာတဲ့ဒီမှာအဲ့ဒါပြဿနာကိုကျွန်တော်တို့ကငင်းချင်းနေနဲ့ရအောင်လုပ်သင့်တယ်ဒါကြောင့်ကျွန်တော်တို့ကဒီစာရင်းကိုအတော်ပေါင်းစုံအပောင်ဝင်ပြီးမှနည်းနဲ့တုံ့တက်တဲ့အလေးထားမျိုးနဲ့ငြိမ်းချမ်းမှုရတယ်အောင်ကျွန်တော်ကဆက်လုပ်ရတာဖြစ်ပါတယ်။ရခိုင်ပြည်နယ်မှာထိလွယ်ရှလွယ်တဲ့အသေးမွားကိစ္စတွေဖြစ်တိုင်းဖြည့်ရှင်းပုံဖြည့်ရှင်းနည်းမှားယွင်းတဲ့အတွက်မလိုလားအပ်တဲ့ပဋိပက္ခကြီးထွားမှုတွေပေါ်ပေါက်လာခဲ့ရတာဖြစ်ကြောင်းအခုလိုအလုံယုံဆွေးနွေးပွဲတွေကနေပဋိပက္ခတွေကိုကင်တွယ်ဖြည့်ရှင်းရေးအတွက်တစုံတရာအကျိုးသက်ရောက်မှုရှိလိမ့်မယ်လို့မျှော်လင့်ကြောင်းလည်းသူကပြောပါတယ်။နှစ်ရက်တာပြုလုပ်ခဲ့တဲ့ဒီအလို့ယုံဆွေးနွေးပွဲမှာပဋိပက္ခတွေဖြစ်ပွားလာရတဲ့အကြောင်းရင်းတွေပတ်ဝန်းကျင်အနေထားရဖြစ်ပေါ်လာတဲ့ပဋိပက္ခတွေကိုကြိုတင်ကာကွယ်နိုင်မဲ့နည်းလမ်းစတာတွေကိုအစုအဖွဲ့လိုက်ဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်။ဒီမျိုးပြဿနာတွေဘာကြောင့်ဖြစ်လဲပေါ့နော်။ပြီးလို့ရှိရင်အဲ့ဒီဖြစ်လာတဲ့ပြဿနာကိုကျွန်တော်တို့ဘယ်လိုဖြေရှင်းနိုင်မလဲ။ဒုတန်းစားအလို့ဘောင်းဆောင်ကနေပြီးတော့ဝိုင်းဝန်းအဖြေရှာပြီးတော့ကျွန်တော်တို့ဒေသဖွံ့ဖြိုးအောင်ဘယ်လိုလုပ်ဆောင်ရမလဲ။ချစ်ဆက်ပြီးတော့ဘယ်လိုမျိုးခရီးသွားမလဲပေါ့။အဲ့လိုမျိုးဆွေးနွေးပွဲလေးတွေလုပ်ရင်ပါဝင်ဆွေးနွေးတဲ့နေ့ချင်းစိတ်ဝင်စားရင်တက်လာဖြစ်တယ်။အခုဖြစ်တဲ့ပြဿနာတွေပေါ်မှာလည်းအကုန်လုံးကလူတွေဆုံးရှုံးသွားကြတယ်၊ပစ္စည်းဥစ္စာတွေအများကြီးပဲဆုံးရှုံးသွားတယ်။အကုန်လုံးကပြဿနာဖြစ်ပြီဆိုလို့ရှိရင်ကောင်းကျိုးကတော့ဘာမှမရှိပါဘူး။အကုန်လုံးကဆိုးကျိုးတွေကြီးပဲလေ။အဲ့ကြောင့်ပြဿနာမဖြစ်တာအကောင်းဆုံးပါပဲ။ပြဿနာမဖြစ်ပေနဲ့အကုန်လုံးငင်းငင်းရှင်းရှင်းနဲ့နေထိုင်သွားမယ်ဆိုလို့ရှိရင်ကပ္ပဆုံးဖြစ်တယ်ပေါ့။ဒီလို့ယုံဆွေးနွေးပွဲမှာအရက်ဖက်လူမှုအဖွဲ့အစည်းတွေအစိုးရဌာနဆိုင်ရာတာဝန်ရှိသူတွေနိုင်ငံရေးပါတီကပုဂ္ဂိုလ်တွေလက်နက်ကိုင်အဖွဲ့အစည်းတွေမှပါဝင်သူတွေမြို့ကန်လူငယ်တွေစုစုပေါင်း90လောက်တက်ရောက်ဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်ခင်ဗျာ။